တရားဓမ္မမဟောကြားမနာကြသည်မူလာဤတရားပိုင်ရှင်ဖြစ်တော်မူသည့်သုံးလောကထွတ်ထားသဗ္ဗညုဘုရားရှင်ကိုရောမြတ်ကြီးအာနမောတတသုံးချိန်ဖြင့်ညီညီညာညာရှေခိုးပူဇော်၍ကရော့ကြရအောင်နမောတတဘဂဝါတော် ဘဂဝါတော်ဧရဟံတောဓမ္မတံဗုဒ္ဓတံဘဂဝါတော်ဧရဟံတောဓမ္မတံဗုဒ္ဓတံဘဂဝါတော်ဧရဟံတောဓမ္မတံဗုဒ္ဓတံဘုရားတရားသံဃာယတနာမြတ်သုံးပါးမိဘနာပါဆရာသခင်ကြည်စုရှင်တို့ဤအတန်တော်နှင့်ဉာဏ်တော်များကိုဓမ္မဖြင့်ပူဇော်သောအဖြင့်ပဋိစ္စသမုပ္ပါအနုလုံပါဠိတော်ကိုပူဇော်ကြရအောင် အဝိဇ္ဇာပစ္စယဝိညာဏံဝိညာဏပစ္စယနာမရူပံနာမရူပံပစ္စယတသာလယနေနပစ္စယဖတ်တော် သံဃာပစ္စယဝေဒနာဝေဒနာပစ္စယတဏ္ဍာတဏ္ဍာပစ္စယဥပါဒနာဥပါဒနာပစ္စယဘောဘဝပစ္စယသာတိပစ္စယဇရမရဏံ သောကပရိဒေဝဒုက္ခသမနတုပါယတာတံဘဝန္တိဧဝမေတ္တာကေဝလတာဒုက္ခခန္ဓာတာတံဘုဒယောဟောတိသာ အလုံးသောတရားချင်းသူတော်စင်များမြတ်တာသက်တာသောဣတိယပုဂ္ဂလိများဖြင့်တရားဓမ္မကိုချမ်းချမ်းသာသာဖြင့်နာယူပြီးတော့မှတ်သား၌ကြပါပြီ။သာသနာတော်နှင့်2560နှစ်နှစ်ခုနှင့်ကောဇာတက္ကရေ1320ရာ80ပြည့်နှစ် ဝတ္တုဝတ္တန္တမူလယာတိသတင်းကျုလာဆန်းရှိရ16ရက်16နှစ်16လနှစ်1028ခုနှစ်ရှမ်ပြည်နယ်တောင်ပိုင်းတောင်ကြီးမြို့မောကုဝိပဿနာတရားရှင်နေ့လုပ်ငန်းစဉ်ပြန်ပေါ်၏အဖွဲ့အမှတ်20နှင့်ငါ၏တသမအကြေမြောက်နိဗ္ဗာန်ဝင်လဆယတ္တဒိဋ္ဌံတရားစခန်းပွေကြီးဆင်ရင်ခြင်းပါပြုလို့ရမင်္ဂလာမဲခင်ဓမ္မယုံတော်ကြီးအတွင်၌ဘုရားယတနာတရားယတနာ သံဃာယတနာယရဏမြတ်သုံးပါးမိဘနှစ်ပါးဆရာသခင်ကြီးစုရှင်တို့ဤအတန်တော်နှင့်ညာတော်များကိုဥထိတ်မှပန်းစင်သာပြီးတော့ဦးစင်းနေနဲ့အလုံးသောတန်တရံပုံတဲ့ကွင်မှာပြင်ပြန်လေကဆုံးကြတွေ့ကြရတဲ့တွေ့ကြုံမိဟောင်းပေါင်းကိုကျွေးအောင်မြို့ကောင်သူတော်ကောင်းပေါင်းတို့အားကိုဤကျမ်းမာခြင်းစီဤချမ်းသာခြင်းတို့နှင့်ပြည့်စုံကြကုန်ပြီလျင်သစ္စာတရားများကိုနာနိုင်ကြပါစေ။ နာတဲ့အတိုင်းလည်းပဲသိနိုင်ကြပါစေသိတဲ့အတိုင်းလည်းပဲဒီဘဝဒီခန္ဓာမစွန့်ခင်ကလေးမှာပဲကိုယ်ဒုက္ခကိုသိအောင်ချင်းချံကြိုးစားပွားများအားထုတ်နိုင်ကြပါစေလို့ဆုတောင်းမေတ္တာများပို့သလည်းပရိစ္ဆာသမ္ပုဒ္ဓတရားကိုခြေခံပြီးတော့ဝိသကာနှင့်ဓမ္မဒေနာဆိုတဲ့အမေးဖြေဓမ္မကထာဒေသနာဖြင့်ကျေးဇူးပြု၍ဟောကြားမှာဖြစ်ပါတယ်။ အဲ့တော့မနေ့တော့ကဝိသကဒဂါကြီးကအနာဂံတိပိသာလူဘဝတုန်းကဇနီးတော်ဆက်ခဲ့တဲ့
ธรรมเทนนากะยะหันนาธีรีมาจีพิตวาบีเอราวิทากะดากาจีอนากังกะนิบิโรธรรมเทนนายันดาธีรีมาจีกูเมฆุนิเมเรเทเรมาอิญพยาธรรมเทนนาเดเมกินชิปาสุโดเตยาติติงคตะเตยาลาอติงคตะเตยาลาพยาลุดากาจีกะดิเมฆุนเมโรธรรมเทนายันทาธีรีมาจีกาดกาจีวิตาคะเมกิญชิปาสุโดเตยาติติงคตะเตยาบาเรจิมปิมาอยู่ยะเตยามะลุตีละโซราเลเวจิมปิโรอยู่มายะเตตัมมาทิโซราเลจิมปิโรอยู่มายะเตปัญญาโซราเลเวจิมปิมาอยู่ลุยะเตเตยามะลุติงคตะเตยาบาถ้าอย่างอุดมโนมาจังดากาอนาเดบินตถิจีเกลุนิสัยยาวดอนับีมานาตาตวพิโดอากาลัญญาขามานับีกันนิตูลูรันทาเรศิริกุจังดาจีกุจีไลดอพยานเนตังกาโดเดเตยานลุจินตงดาจีบิโรตะคาเรนาตาจีนับีกันนิวันเบววันดาจีจีนุนุพิบิโรเชจิเมอริมาญาตวินิณัพพิกาลุภิสิญภิโรพะยาศีกรอเมกุลาภิโรชอดเตอีตังหิตังเสตวนังอิติตังกะนิเตวุตังอาหุตังธัมมราสีนะปิติตินสะนันมะมาญัสวะพะยาตะวิโรส่งหลุรันเนหอติเสตวงจองไตตอเตมาพะยาศีเนตังฆาริตะยะณะโลจินทงเตราโกตะวิโรณัพพิกานิเมยะตุยะโลတပိတော်အလုံးတရားမှာဝမ်းမြောက်ကျဉ်းနှူးမိပါသည်ဖုရားဒါပထမလျှောက်တယ်ပြီးတော့မှဘုန်းတော်ကြည်တော်မျိုးတော်မြတ်စွာဘုရားတဲ့မဉ္ဇဏ်ဘုံညာနိဗ္ဗာန်ရတဲ့ဆိုတာပညာတတ်လို့လည်းမရဘူးအမျိုးမြတ်လို့လည်းမရဘူးယာတုအာနာပါဝါကြီးလို့လည်းမရဘူးဗတ်ဆန်ချမ်းသာလို့ငွေကြေးဌာနနဲ့ဝယ်ယူလို့လည်းပဲမရပါဘူးဖုရားတဲ့မဉ္ဇဏ်ဘုံညာနိဗ္ဗာန်ရတဲ့ဆိုတာသီလသမာဓိပညာမဲခင်ရှိပါအကျင့်တရားကိုကျင့်ကြံကြိုးစားပွားများအားထုတ်မှရနိုင်ပါတယ်ဖုရားဆိုတော့ဒါကြောင့်မလို့မဲခင်ရှိပါတရားဒီဘာတရားလဲမေးရင်သင်္ခတတရားပါတဲ့အသင်္ခတတရားမဟုတ်ဘူးเนาะပြီးတော့မှအရှင်ဘုရားဓမ္မဒိဏတဲ့မဲခင်ရှိပါရဲ့ခန္ဓာ၃ပါးရဲ့ဟိုခန္ဓာ၅ပါးနဲ့သွားမရောနဲ့တို့ကမဲခင်ရှိပါနဲ့ခန္ဓာ၃ပါးမဂ္ဂင်ရှိပါဆိုတာအာလုံသိတဲ့သီလမဂ္ဂင်ရဲ့တမာတိမဂ္ဂင်ရဲ့ပညာမဂ္ဂင်ရဲ့သူကတစုတည်းတစုစီစုထားတာသီလတွေစုထားတဲ့အစုနော်တမာတိတွေစုထားတဲ့အစုပညာတွေစုထားတဲ့အစုအဲ့ဒါကိုသီလခန္ဓာတမာတိခန္ဓာပညာခန္ဓာလို့ဒီလိုစကားလုံးလေးနဲ့သုံးနှုံးတယ်ဟိုခန္ဓာ၅ပါးနဲ့သွားမရောနဲ့နော်အဲ့တော့သီလခန္ဓာရဲ့သမာဓိခန္ဓာရဲ့ပညာခန္ဓာရဲ့ဆိုပြီးတော့ဒါခန္ဓာ၃ပါးလို့ဒီလိုယူတယ်ပြီးတော့မှမဲခင်၈ပါးတကယ်တော့ဒီသီလခန္ဓာသမာဓိခန္ဓာပညာခန္ဓာကိုချက်လိုက်တော့လည်းပဲမဲခင်၈ပါးပါပဲเนาะအဲ့တော့ခုဝိတာကဒကာကြီးမေးတဲ့မေးခွန်းကမဲခင်၈ပါးနှင်းခန္ဓာ၃ပါးတဲ့။ဘာနဲ့ပါ?မဲခင်၈ပါးဆိုတာအလုံးနာလေတဲ့ခန္ဓာ၃ပါးဆိုတာလည်းပဲခုနကသီလခန္ဓာ၊သမာဓိခန္ဓာ၊ပညာခန္ဓာဆိုတဲ့၃ပါးသူကိုပြန်ပြီးတော့ပေါင်းစုလိုက်တော့လေမဲခင်၈ပါးပါပဲ။အဲ့တော့မေကွန်းလေးရဲ့အဓိပ္ပာယ်ကမဲခင်၈ပါးနဲ့ခန္ဓာ၃ပါးဒီမဲခင်ရှင်ပါးကိုခန္ဓာ၃ပါးတဲကိုထဲသွင်းရည်တွဲရမလားခန္ဓာ၃ပါးကမဲခင်ရှင်ပါးတဲကိုထဲရမလားဆိုတဲ့မေးခွန်းလေးမေးတာเนาะအဲ့တော့မေးခွန်းလေးမေးတဲ့အခါကျတော့မဲခင်ရှင်ပါးဆိုတာကတော့အင်အားတောင်းတယ်လीအစုပြီးသားပဲကုဏကသီလခန္ဓာသမာဓိခန္ဓာပညာခန္ဓာဆိုတာသီလခန္ဓာဆိုတာကသီလမဲခင်၃ပါးတဲပဲရှိတယ်လीအ
Tamari khanda sura tamari me gen dong ma be shi de binya khanda sura binya me gen na ba be shi de. Edo dazu dazu dong su su ta da go da khanda dong ba lu di lu yu de. Eri khanda dong ba go me gen shi ba de go te ya me de me gen shi ba ga po bi ro miya ra go. Dila khanda sura ga dila su ta da be shi de du ga ne de. Tamari khanda sura tamari sutha dhabe shire duka lebe nere. Pinya khanda sura pinya sutha dhabe shire la meke nababe shire. Tajang malo meke shibha ne khanda dhoma go. Meke shibha ga khanda dhoma de go te duin jitvaya mala. Khanda dhoma ga meke shibha de go te duin jitvaya mala. Sure timi go mira. Mere khajaro khanda dhoma ne megin shibha ga megin shibha ga bu miyara hu. Tajang malo khanda dhoma gu megin shibha de gu te duin jitwaya me te ya me po. Tati me guinye pino. Bito ma dhagaji ga in dhasu in hodi. Dhamma dhina di tota ba lebe tibi dhwabi Deka ya sore achang jo go le du pai mai nai nai di dhwabi Toka dhamu deya nirara sore tisa leba deya lebe du go rai di dhwabi bi Eta tota ba tibi sora lebe du yongji re Taraka tibi sora le yongji re Anakan daun tidi la Tuga le anakan si sorota Anakan do tibi la Lukti chine nene Erima vitaka dhagajika Semide shimbaya dhamma dena Tamadhi tamadhi lo pyo nere Tamadhi sora bhagu koba dele Dhaka anakane yahana Anakan yahana ka lebe Udhendo rupa zhan leba, arupa zhan leba, baunlendo da tamabha shibha. Eri tamabha shibha yadhare anaga yahandhari ma nirodha tamabha gu vinsalu yadhere taragan todabhanga vinsalu mayabhu. Todabhanga dhakarangaro mimi yadhere phugu. No? Nibhāngu āyūp yūjīnto āpṣīn vinsā lū yāde dhābhāle phu vinsā de lūpē kholu yāde. Mīmī yāde phone nibhāngye anyīdā īdā. Nibhāngu āyūp yūnīro kūle nyīnīre sīle nyīnīre dhā phu vinsā de lūkhole. Tādhāpā dhākārā jārā alā nīrādā dhāmābhāgu vinsā lū mayābhu. Nirodha tamabha go vinsalu yara ka rupa zhan leba arupa zhan leba tamabha shibha go yare anagam bogo ne yahanda boguri ma nirodha tamabha go vinsalu yare go vidakha dhagaji ka anagam tibita soro dhamadhena go duga ngalupe anagam no tibila dhodhapa dhakara ngato tandaya shintwami no miku aphire ma dukurenti Pero tu ni anakanto tibila lu di jene ni ne thapiro mikunli mire Shimbaya dhamma dina Dhamma di lu pyo pyo nire dhamma di sura paya go khoba dale Sarama dhamma dina yana dirima jika dhaka ji vidakha Dhamma di sura saitata ike kara siye tinye mugu Dhamma di lu khodi Lilo ne khanda ma payong dain le thong tha do payong dain mi le ka pa phi le. Nye ni re. Thakha le ne ne we li li hu hu dain eri payong dain mi le ka ma nye do hu. Thayao tamadhi sura di pong zhan dain ba sikhali nye ni re. Ko tha tha re dain nye upama we le di, twa le di, we man di, twa man di. Tito dhava miolipo no tadidhe di seka nye nira. Dhaka kaune niyama lebe tamadhi shidalo ma kaune niyama le meisa tamadhi sura shi. Polopo nge lewebe nge lo chenkai. Chenkai ma dao mati utuwa le tamadhi ya. Samwe sa nira. Dhamma. Dhamiuri le shi de. Tateya alo adho lo dhala tamadhi sura le shi de.
ဒါကြောင့်မလို့တမာတိနမောသမ္မာတမာတိနဲ့မိစ္ဆာတမာတိတချို့ငါးများနဲ့လူကိုကြည့်မဲငေးပြီးတော့ငိမ့်တာနော်ငါဟာတလားမဟာတလားစူးစူးဆိုင်ဆိုင်နေဒါဇံဝင်စားတာဒါမျိုးပဲနော်ဒါဇံလို့ခေါ်တယ်အောင်တစ်ခုကိုစူးစူးဆိုင်ဆိုင်သူလည်းတမာတိရှိနေတာပဲဒါလေးကိုဆိုင်ငိမ့်တာနော်ဒါကြောင့်မလို့တမာတိဆိုတာပါလဲစိတ်တသာเอกခရာစိတ်ရဲ့တည်ငြိမ်မှုကိုပါခေါ်လဲတမာတိပါပဲတဲ့ဆိုတော့ဟာအဲမဆိုးတော့မဆိုးဘူးသူ့လိုအနာခံတော့တီလောက်ပြီသူကလည်းပဲတရားသဘောလေးနဲ့မေးတာနော်ပြီးတော့မှဒကာကြီးကဆက်မေးတယ်ရှင်ဘုရားဓမ္မဒိဏအဲ့ဒီတမာတိရဖို့နမိတ်တွေဖြစ်ဖို့ဘယ်လိုတရားမျိုးကိုပွားများအားထုတ်ရမလဲဒီလိုမေးခွန်းကိုထပ်မေးတယ်ဟာဒကာကြီးဝိသတာတမာတိရဖို့အတွက်ကတော့တတိပဋ္ဌာန်၄ပါးတဘာဘာကိုရှုမှတ်ပွားများမှာတမာတိဆိုတာရမယ်တမာတိနမိတ်ပေါ့နော်ဘာရဲ့နမိတ်အေးတမာတိနမိတ်တတိပဋ္ဌာန်တရားဘယ်နှပါးကြီးလဲ၄ပါးကာယ ानु ဘသနာတတိပဋ္ဌာယေဝရဏ ानु ဘသနာတတိပဋ္ဌာယေစိတ်တ ानु ဘသနာတတိပဋ္ဌာယေဓမ္မ ानु ဘသနာတတိပဋ္ဌာယေလို့တတိပဋ္ဌာတရားဘယ်နှပါးဒါကြောင့်ဉာဏ်အလတ်တန်းစားရှိတဲ့နေရပုဂ္ဂိုလ်များအတွေ့ပုဂ္ဂိုလ်ကလည်းပဲ၄မျိုးရှိတာဟုဩဃာတိတင်ကျူဆိုတဲ့ပုဂ္ဂိုလ်တစ်မျိုးရှိတယ်ရှင်သာတိဗုဒ္ဓတာရှင်မမောကလန်တို့လိုတရားလေးအတူလေးနားလိုက်ယုံတဲ့အသိဉာဏ်နဲ့ပွင့်လင်းပြီးတော့တရားတို့တရားများရသွားတဲ့ပုဂ္ဂိုလ်တွေဟောဝိပ္ပစီတင်ကျူဆိုတဲ့ပုဂ္ဂိုလ်ကြတော့တရားကိုအကြက်တဝဲခေါ်မှတရားရတဲ့ပုဂ္ဂိုလ်တွေပြင်စားဝဲကြီး၅ဦးတို့လိုပေါ့နော်အဲ့တော့အဲ့လိုပုဂ္ဂိုလ်နှမျိုးကတော့ဒေခိဂေစနိမတာရှိဖို့သိမလွယ်တော့တော်တော်ကိုရှိရင်လေတော်တော်ကိုရှားသွားပါမယ်နော်သောတော်မရှိဘူးဆိုတာကတော့ပြောလို့မရဘူးဘာဖြစ်လို့လဲဆိုတော့မိခင်ရှိဖို့အကျင့်တရားတွေရှိနေသေးသမျှနော်သာသနာမကွယ်နိုင်သလိုအရိယာတွေလည်းပဲမရှိသုံးနိုင်ဘူးသောတော်လည်းပဲအဲ့လိုပုဂ္ဂိုလ်နှမျိုးကတော့တော်တော်ရှားသွားပြီတဲ့နော်ရှိရင်လေရှိနိုင်တယ်ပေါ့နော်ရှားတော့ရှားသွားတာအမှန်ပဲအဲ့တော့ဒီနေ့များသောအမေရှိနေတာကနေရပုဂ္ဂိုလ်နဲ့ဗရပရမပုဂ္ဂိုလ်ဒီနှမျိုးတည်းပဲရှိတယ်။နေရပုဂ္ဂိုလ်ဆိုတာကတရားဟောအချင်းဟောလဲနာအချင်းဟောလဲနာကိုကိုတိုင်းနာထားတဲ့တရားကိုလက်တွေ့ကြည်ကြံကြိုးစားပွားများအထုံးမှတရားရတဲ့ပုဂ္ဂိုလ်မျိုးကိုနေရပုဂ္ဂိုလ်ခေါ်တယ်။ဗရပရမပုဂ္ဂိုလ်ကြတော့ဒီဘဝမှာဘလောက်ပဲတရားနာနာဘလောက်ပဲတရားအလုပ်ဘလို့ပဲအထုံးပဲနဲ့ဒီဘဝတရားမရဖို့အထုံးဝါသနာတော့ဖြစ်တယ်တရားမရတဲ့ပုဂ္ဂိုလ်เนาะဒါကြောင့်မလို့ညာအလတန်းဆိုင်ရှိနေတဲ့နေရပုဂ္ဂိုလ်များအတွေ့တတိမလို့ဖဲနဲ့တတိပဋ္ဌာန်တရားကိုကြိုးစားပွားများအတော်လို့လုံးမယ်လို့ဆိုရင်အများဆုံး9နှစ်9လ9ရက်အတွင်းမှာရနိုင်တယ်တဲ့เนาะဘာတရားပွားရမလဲဆိုတော့တတိပဋ္ဌာန်တရားပေါ့။နော်ယုတ်ကိုကြည့်ရင်ယုတ်ကိုယူဝေနာကြည့်ရင်ဝေနာကိုယူစိတ်ကိုကြည့်ရင်စိတ်ကိုယူသင်ညာသင်္ခါရဓမ္မသစ္စာကိုကြည့်ရင်သစ္စာကိုယူတတိပဋ္ဌာန်၄ပါး။အဲ့တော့ဘယ်တတိပဋ္ဌာန်ပဲယူယူမကောင်းကျိုး၃မျိုးကိုပယ်ဆောင်၍ကောင်းကျိုး၂မျိုးကိုသေဆောင်တယ်။မကောင်းကျိုး၃မျိုးကိုဘာတွေပယ်သလဲ။သတ္တနာဝိတုဋ္ဌိယလူတွေဟာစိတ်ညစ်တယ်လောဘဒေါသမောဟကိလေသာအာယုန်တွေနဲ့စိတ်တွေဟာညစ်နေတယ်အဲ့ဒီညစ်နေတဲ့အငြိကြီးတွေကိုတတိပဋ္ဌာန်တရားပွားများရင်တန်ရှင်းလို့စင်ကြယ်မယ်တဲ့ပြီးတော့သောကနဲ့ပရိဒေဝပုထုဇဉ်ဆိုတာကမပယ်နိုင်သေးရင်ဒါအကြောင်းတိုက်ဆိုင်ရင်ဖြစ်တယ်အပြင်းများတဲ့ပုဂ္ဂိုလ်နဲ့တရားဘာဝနာရှုမှတ်ပွားများအထုအပြင်းနေတဲ့ပုဂ္ဂိုလ်အနုတ္တယကတော့ရှိနေသေးတယ်မပယ်နိုင်သေးဘူးနော်အဲ့တော့သောကဆိုတာဆိုရင်တာပရိဒေဝဆိုတာငိုကြွေးတာဒီနှမျိုးလည်းပဲလွန်မြောက်တယ်တဲ့ပြီးတော့ဒုက္ခဒေါမနတန်နဲ့အတ္တိကမယဒုက္ခဆိုတာကိုယ်ရဲ့ဆင်းရဲခြင်းဒ
ธรรมนัตตาโสราสิยะสิยะจิเอริสิยะจิ่นะမျိုးကိုလည်းပဲချုပ်ငင်းလို့ရုပ်သိမ်းတယ်ကိုပြောခဲ့တဲ့၃မျိုးကမကောင်းကျိုး၃မျိုးကိုပယ်ဆောင်တယ်เนาะကောင်းကျိုး၅မျိုးကိုသယ်ဆောင်တယ်ဆိုတာကမေညာဖွညာရတယ်တဲ့ထိုရတာတဲ့မေညာဖွညာနဲ့လည်းပဲဘာဖြစ်လဲနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်လို့ တတိပဋ္ဌာန်တရားပွားများအားထုတ်ရတဲ့အကျိုးเนาะသို့တော်ဒီနေရာမှာတတိထားတတိပဋ္ဌာန်တရားကိုကြင်ကြံကြိုးစားပွားများအားထုတ်မှဒီအကျိုးတွေကိုရတာเนาะအဲ့တော့ဒါကတယောက်ကနေပြီးတော့ဒီတတိပဋ္ဌာန်တရားကိုသူရွတ်တယ်တဲ့နှစ်ပေါင်း 30 ကြာသွားတယ်လက်တွေ့မကျင်သုံးမဲနဲ့ဘာဖြစ်လဲယွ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 နေတာ နေပေါင်း 30 လဲကြာသွားကိုသူ့မှာဘာတရားတူမှမရဘူး။ဟာဖခင်ကရမယ်လို့ဟောထားတယ်။ငါယွတ်နေတာနေပေါင်း 30 တောင်ကြာသွားပြီ။ဘာမှလည်းမဖြစ်ဘာမှလည်းမထူးသေးပါလား။အလကားတရားပဲလို့ဓမ္မကိုသွားပြီးတော့ပြင်မှတော့သေးတော့ပါတာနာပိဋ္ဌာဆိုတာသွားဖြစ်တယ်တဲ့နော်။ အဲ့ဒါကြောင့်မလို့ဥစဉ်တို့ဒီတရားနာမှလို့အယူလွဲတယ်ဆိုတာလေဒါဖြစ်နိုင်တယ်ဥစဉ်တို့မြတ်စွာဘုရားရှင်ကိုတော်မြတ်ဟောတာဒါရှိလေလေအတ္တဟိအတ္တနောနာထောမြန်မာလိုပြန်တော့ဘာဖြစ်လဲအတ္တဟိအတ္တနောနာထောမြန်မာလိုပြန်လိုက်တော့ကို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 အာကိုရမယ်တဲ့ ဒါပြင်းနဲ့အဲ့ဒီအိန္ဒိယနိုင်ငံမှာမြောသောအပြင်အဲ့ဒီစလုံးကိုဘာသာပြန်တာလွဲတယ်နော်အဲ့တော့ဘယ်လိုလွဲသလဲဆိုတော့အဲ့ဒီမြောသောအပြင်အဲ့ဒီအိန္ဒိယနိုင်ငံမှာဝိပဿနာအလုပ်တွေကိုအားထုတ်ကြတာရှိလက္ခဏာရေကသုံးပါးရှိတယ်အနိစ္စလက္ခဏာဒုက္ခလက္ခဏာနတ္တလက္ခဏာလက္ခဏာယေဘဏဘဝအေအနိစ္စလက္ခဏာကိုလည်းရှုတယ်ဒုက္ခလက္ခဏာကိုလည်းရှုတယ် အနတ္တလက္ခဏာကိုသူတို့မရှုဘူး။ဘာဖြစ်လို့အနတ္တလက္ခဏာကိုမရှုသလဲ။ဒါဖရာကိုယ်တိုင်ကအတ္တကိုကိုးွယ်ရမယ်လို့ကိုယ်တိုင်ဟောထားတယ်လေ။ဘယ်ပါဠိကညွန်တယ်လဲဆိုတော့အတ္တဟိအတ္တနောဓာတော။အတ္တဟိအတ္တနောအတ္တကိုနာထောကိုးွယ်ရမယ်တဲ့မရှုရဘူး။ တကယ်နော်အယူလွဲသွားတာဒါကြောင့်တချို့ထိုင်းနိုင်ငံမှာတောင်းမှအနေစာယူတယ်ဒုက္ခယူတယ်အနတ္တကိုမရှုတာတွေရှိအဲ့ဒီလိုအယူပါဒကလွဲတာသဘောပါလားဒီတော့ဖခင်ဟောတတ်တဲ့အတ္တဟိအတ္တနောနာထောမြန်မာလိုပြန်လို့ကိုယ်ကိုယ်ကိုအာကိုပါဆိုတာကဒီခန္ဓာကိုအတ္တဘောကြီးကိုပြောတာမဟုတ်ဘူး ဒီခန္ဓာကိုအတ္တဘောကြီးကတော့ကိုယ်ခန္ဓာကိုယ်မှာကိုယ်နဲ့ကပ်လျက်ချက်လျက်ပါလာတဲ့မျက်စိသူလဲတကယ်အာကိုလို့မရဘူးမျက်စိကောင်းနေတုန်းကတော့ကိစ္စမရှိဘူးလေဟာမျက်လုံးနှလုံးကန်းသွားပြီဘလို့လို့အာကိုလို့ရသေးလားကုကြည့်လေမှာကြောင်းသူမှလေးတယောက်စားချင်းနဲ့လေးများတခါတည်းပေါက်ပြီးတော့မှန်တာချောကိုသေရောမလားသူခင်ဗျာကဲဘလို့မှမထင်မှတ်တဲ့အကြောင်း เนาะဒါတွေဖြစ်နိုင်တယ်ဟေးဦးမလည်းတွေ့တယ်မလားเนาะလေရင်ပြန်ကဆိုင်ကယ်မောင်းတဲ့လူရဲ့နောက်ကလူကိုဝင်တိုင်းလို့เนาะဦးဇင်းတို့ဟိုးညာဦးဘက်မှာလည်းပဲလေရင်တစင်းဒါပြည်တွင်းလေရင်ပဲဖြစ်မှာပဲတရင်နဲ့ဖတ်လိုက်ရတာမစင်ဘုံပြုတ်ကြတာတဲ့ဆိုင်ကယ်မောင်းတဲ့လူခေါင်းကိုကြလို့တော်တော်ဖြစ်တောင့်ဖြင်ခဲ့เนาะ ဒီလူကဘလောက်တောင်မှကံကောင်းတယ်လေတော်တော်ဖြစ်နိုင်တာဖြစ်ပြီဖြစ်သွားတာပဲဗျာဆန့်ကျယ်တာเนาะသဘောပါလားအဲ့ဒါကြောင့်မလို့အတ္တကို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 အာကိုဆိုတာဒီခန္ဓာကိုယ်ကိုပြောတာမဟုတ်ဘူးကိုခန္ဓာကိုကိုမျက်စိတကယ်အာကိုလို့မရဘူးမျက်စိကောင်းနေတော့ကိစ္စမရှိဘူးမျက်စိကန်းသွားပြီကိုသွားပြီ နားလေဒီတိုင်းပဲเนาะနားများပင်းသွားပြီဆိုရင်ဘာပြောမှန်းကိုမသိဘူးเนาะနားလေတော်တော်ဆိုးတယ်မြတ်စွာဘုရားလက်ထက်ကရဟန်းတော်တစ်ပါးကဖရာလာလျှောက်မြ
ยาสาวพยาเดบิโดเดบาเสกุอภินิโกยาเยลูจินเนพยานับเป็นมาชีเนเรนนาตานาตมีดีโกเดบิโดจีจิมจินจินลูกบาพยาพยาลาช่างลาช่างดอกพยากายจีไลเดดียังกูเดบาเสกุอภินิยายายายังอจิงกูเปย์เดบาเสกุยานันตาลาลูกพยากายันโดเนสินจินโนฮาดียังฮะ ที่ภาษาของอภินิยานั่นเนี่ยอุบาลนิตยาจังทบมาสุราชีเลยแกยังเหยียดจริงจริงเอร่ามาจังเงี้ยที่ภาษาของอภินิยเลยยาลิเม่สุรยังกันจริงเนาะที่ภาษาของอภินิยยาวยาดอาราคังเงงโอโมจิมันนาตานาตมีดิมียาวันตาไลท้าที่ภาษาของอภินิยยาทำไมเนี่ยปุตุดินสุรากาลลบากาอัตโนมัตตาภูเล เออนับเป็นมาจีเนี่ยนาตานาตมีดิมีโนมียาเป็นภาษากับวสีภาษีเนี่ยบาลีเบี้ยวเนี่ยมันมีผู้สุราจ้าจีเนี่ยดิกูต้องเลยไอ้ที่เป็นยี่เลยยังก็ไม่ยกยี่ดิทำมองเดี๋ยวมาช่วยมาบาลีเบี้ยวเลยแต่ดีสีตาแต่ยาเส้นจีทำมาอย่างดูเว้นแต่ดีสีถ้วยแต่ยาเฟ ทำไมโยมมาถวยทบบาลาเอร่อที่นาตานาตมีเดบสักกาลลลลลลบาลีพิโอราเลมดีบุนจ้าเจนไรด้าสุราพิเอลาพิฮงเกพิเอลานาโดมยาสาพยาลาพิโอเดมยาสาพยาเดวิโดนาตานาตมีเดกูอเมียอายุเนมียาบีพยาเอรินาตานาตมีเดบสักกาปัสสิปัสสิเนปาพิโอเนราเลเดวิโดจ้าเจนเนพยาเดบะตอดาเป็นยายายาเจ้า นิลังจินเซนเล่ปิดตาหน้าดอมบุบาพยาพยาลายชอบพยาลายชอบดอกดียังกูพยากันยันดอนเนสเซนจินจีไลดอกฮะดียังกับเดบะดอดาเป็นยี่ดีเทวาวามาเปิลูนีเนมามายาในบูเด็กพับพิลูเล่สุดอย่างนั้นจีเดบะกูเคลียบว่าดงาเล็กมิจอทับิโรเต้เต้เมหุบีดีบีไลดอกยังนั้นอีเดบะน่าตัวบิโร ตัวบีไลเด็กแกก็น่าตัวที่รู้เชิงอ่ะเป็นเนาะไอ้ดียังนาจีน่าเป็นตัวเด็ดไอ้ดีวิจิตรสีไอ้ดีวิจิตรสีเด็ดเจ้าดียังดีเทวาว่ามาเทวาตัวดาเป็นยังกูไม่รู้นี่เนี่ยมะมายาในบูดาพยาเพ็ดดีไอ้ดาพยาก็พูดเลยเชิดใจกว่ามีอายุมีโตกว่าไม่อะไรน่าจีจะเชื่อตัวมีอะไรน่ามาทำเนี่ยตัวมีอะไรมาเลยก็บอกไปเนาะ ไอ้ดีโลเลมยาสาพยาก็ยังหางกบอยู่เด็กๆตัวใหญ่มาอยู่จริงดูอาชีพทำไม่ได้บ้างตัวดาเป็นยี่ดีบอกว่าแต่ไม่ยาวูรูปอย่างยังหางก็สีก้ามาบูดาวูบรีเอลีเนพยาบอยู่ละชิดาเย่ไม่อายุนี่ตัวบอดอาจารย์อายุเลมจ้าเจมันเนกว่าสุดยังหางก็ไม่จีน่าบุคนาคันบูดูเซนสุนัตีเดมละยังเสียชีดาพี่เจ้าเสียดาวูเนาะ เปล่ามาลาลาเจ้าเลยพยายามกันเช่นนั้นเองมีอายุเนี่ยตัวบางกว่าตัวบางกว่าสิ่งวิบากาวิจุยสิทธาเรลีพาวิจุยเอวิบากาวิจุยสิทธาเราอย่าเปล่ามาดีบัวดียังไม่ยาวเอร่าโน้ตบ้าไปเลยไอ้ดียังก็นั่งลงด้วยมาไปดูพยายามกูพิมพ์มาเลย พยัญชนะเราไม่ก็ตะการเนี่ยไม่น่าเลยเด็ดดูโกรังก็ได้บ้างตัวได้เป็นยี่ยาเรงอารมณ์ไม่บริบูรณ์สุดเด็ดเดี๋ยวมีสภาพอย่างกูพิมพ์มาไม่รู้ยันยูเพื่อตัวชาเด็ดเด็ดเจ้าเสียก้อนนั้นเนาะแต่บอกว่าล่ะนี่เอร่าเจ้ามาลูกโกโกโกอากุสุเรนเนียมามีสีน่าน่าเข้าเลยอ่ะข้าน่ากูลงกูเรศิติกูอากุยามเอลูกพี่รามูฟู โกโกโกอากุสุราที่ขานากุญญ์เนี่ยยิ่งบิดอลูดันเป็นการทาร์เรทานากรรมกุศลสุเรธรรมะที่ขานากุญญ์เนี่ยยิ่งบิดอสังเทนเดติละจิตสุเรกุศลสุเรธรรมะที่ขานากุญญ์เนี่ยยิ่งบิดอปัญญาอัตถุทาร์เรตัมเมธาภาวนาวิปัตนากุศลสุเรธรรมะเอดีธรรมะกุอากุยามะเนาะ โกโกโกอากุสุราบาลเอโกจินทาเรธรรมะทานาดีหูดอธรรมะตีลาดีหูดอธรรมะสมัตตาภาวนาวิปัตนาภาวนาดีหูดอบาลเอ
Dhamma go agoyama ayusa gada lueda de no Kuna ga daga lebe nipong dongse lao dita di patan Jibe yone da pa madu namayle mamimbu menya punya zora weyo Papilo le yone da be ya yuyin papile kudu yare li Jiyuma menya punya nipa era Jinya mago balu le yude de biro mada kade edi boma de ya boma pi malo diro babile pada na baida dwa pi de ta aye ji de no era jau malu tadi pada de ya bomya ato me lu suye baya male tama di na mei sura ya me panamei nada kai shin baya dama de na tama di ya bo adwe No, achayan dega pade vale payalu. Vidaga daga jiga dama dena yana tirima jigu stabilo mire. Ha, daga ji vidaga dama diye achayan dama di yabu dragaro. Viriya lebe shiyame, tati lebe shiyame. Tago siyaro pyayiga babyo le tatita. Wiriya sai tadi gale agamwe wiriya gale telaye bapi male tamadi sura tila mebo tadi gale lune me wiriya gale be yone yin tamadi yabu malweba no biro ma tagaji wita kaga tabiro mire Ishin bhaiya dhamma dhina tenkhara bhanamyu shibadale bhaiya. Sura udhino padisa dhammo bha dhina deya de le la thare yogi de ka do tenkhara bhanamyu shile dhommyu shile bho. No? Bharile me yinkaya tenkhara vasi tenkhara saida tenkhara lo tenkhara dhommyu. Hadagaji ye de denkara sura dumyo shide. Parile me yin kaya denkara ye wasi denkara ye sita denkara ye lo denkara banamyo. Ashin bhaya dhamma dhina kaya denkara lo pyo nire. Kaya denkara sura bhaya go khoba dale bhaya lo miro. Ha dagaji vidaka kaya tenkhara sura dachamo bhu adada padada kaya tenkhara kaya padibhadha adada padada sura bale wile ne twili li pane bha edi wile ne twili ka hori khana goma mi biroma wile lai twili pini raghu Tidhi tanda nire dhumma vena tvada sura mpshilu mulukuli. Era jamalu adada badada kaya tenkaro. Adada badada vile ne tvada go kaya tenkara ro kore dhagaji. Paphilo kaya tenkara ro koro suya dhale meyi. Kaya patibhata khana kone sabbiro ma. Pola yare dhyamalu kaya Tenkhara, no? Thikhana goji nem sa biro ma di Vinli twili sura phelara li Tuta vagwa gore vinli twili shira mu di Khana go ne sa biro ma phira tuko bhako le Kaya tenkhara lo khodi Dabe shimphaya dhamma dena Vesi tenkhara ha bhaya go khoba dale bhaya Vitaka visaro vasi tenkharo. Vitane visara gu bhagole vasi tenkhara. No, dhajara uzendo parisa tamo upa ne namaturo u no. Vitane visara gu bhagole vasi tenkhara. Uzendo zagalo li talo. No, nukka ni pasaka ni tvapu suyin. Pauvhe wa vite keta wa patamasu ngā bhābhyo male sora lītiku. Sikthe ka vite sora jānsīyā. No? Jānsī bīrā kājāro mīmīyā jānsī nere a jānsī kā. No? Pasākā thūpyo lū tīn layyote sakalū shītalū. Pasākā thūpyo lū matīn layyotārī shīt. No? Jāntāne sakalū nē shīt nūnyā tīmūtārī shīt.
ตัวสักกะโลโซเป็นเนี่ยเดี๋ยวก็ลุทุบโยลุมาเต็นดารีไม่ใช่ยังยังสั่งสั่งเนี่ยเนาะดิลุตสักกะมีอยู่ก็ไม่ใช่หรอกเปล่าเต็นสักกะมาเปล่าเต็นสักกะสุดท้ายสิแล้วปัตมาสุเปล่าเราไม่สุยสิทธิ์ไม่เจ้าเนี่ยข้าเจ้าเราแต่ก้องน่ะอาจารย์สีเลยปวดหัดเดมาก้องเดอาจารย์สีเลยปวดหัดเดที่เราไม่ปวดหัดเดอาจารย์สีนี่เดอาจารย์สีกู อันนั้นทั่วไปหรอเปลี่ยนเนี่ยมาสิ่งที่ยากที่จะทำได้อาจารย์กูทุกเปลี่ยนลุ่มได้มาดิฉันรับไปเลยต้องได้สิ่งที่ยากดีเลยเนาะสิ่งที่บอกอะไรกูชอบเปลี่ยนลุ่มเพี้ยนเนาะมันเนี่ยเปลี่ยนลุ่มใจเปลี่ยนหน้าเดียวตัวมันตัวมันลุ่มเนี่ยเนาะเปลี่ยนดีมาเปลี่ยนดีส่วนนั้นชิ้นที่ยากดีเลย เนาะที่สักการ์เปล่าเลยที่เลี้ยงชาเลี้ยงอะไรเปล่าเพี้ยนอะไรที่สักการ์เปล่าเลยบ้าเพี้ยนนั่งตัวอะไรสุดาวุต้องได้สิ่งที่ยากดีเลยยังเปล่าลุ่มกังบุเนาะการคลีดิลุ่มเงินดิลุ่มฮับภาษาเทพบูรณาตุยังดิเช่าเปล่าลุ่มไม่ติดตัวเลยเอร่าจะมาลุ่มวิเดกาวิซาร์วิซิเดงาร์วิเดเนวิซาร์กูวิซิเดงาร์ลุ่มคนดี ปุ๊บเหว่าวิเดกิดาวะปรมาสงสิทธิ์เทมาจันทร์นี้ยาเดจันทร์สิบีรามาวิสาเรดาวะต้องแต่สิ่งนี้ที่จะกัลลงกูลูจาร์เรมาพิโอมาเต็มเอที่จะกัลลงจาร์ลูจาร์เรมาพิโอบุมาเต็มบุพิโอบุมาเต็มเนี่ยจะกัลลงกูมาพิโอเวทายุพิโอบุเต็มเนี่ยจะกัลลงกูเวทบีโนพิโอไลท์นะเอร่าจามาลูปุ๊บเหว่าชิวกาดาเลย์ เวเดกิดาวะจันทร์สีบีเวสารีดาวะต้องดำปีมาปีสานองมาวาสาสกัดดีเป็นเดดีพิบอลาราสกัลลุดาลงลีดาลงกูพิโอยพิโอเมจัยชิงจิบิโรมาเนาะอาบิโรมาที่สกัลลุงกับพิโอบุตรเนี่ยสกัลลุงเวลาเดียวดามากรีกาเรียดรีท่าแต่ข้าลีภาษากาลุดทวดตัวเป็นเอดีลุดทวดตัวเด็กสกัลลุงมา ที่เลยชาเลยสักการลงดีอเมียยี่สิตรีท่าเลยเนาะแต่ยังมาลูปธรรมะทรงจันทร์สีเลยจันทร์สีปีรามาบาเปลเลยที่สักการลงดีพิโอดีมาพิโอดีสุบิโรต้องได้สิ่งนี้ปีรามาที่สักการลงดีทุกพิโอบุตีเนี่ยสักการลงไปลูกสุบิโรมากับเบิกาทัวภาษาการนี้อาจารย์ทัวร์ลาราเนี่ยเอร่ากูบากอลเลยวิสิตังคาราเนาะ ถ้าอย่างสัตว์ทำไปทำอยู่ยิ่งวิเดนเนวิสาระกูวิสิตังคาราลูกคนดีพระพิโลวิสิตังคาราลูกคนทะเลปุ๊บเววาชิวกว่าชิวสัตว์ทะเลยิ่งวิเดกิดว่าจันทร์สีวิวิสาระดาวะต้องทำบิดออกมาเป็นสานองมาวาสาสกัดดีเป็นเดดีทวลาราสกัดตะลุงจันทร์สีแดงเปียบุมาเต็นลูกบ่เนาะบิดออกมาเช่นเบียดธรรมะเดินนะเนาะ สิทธาเดินขาราลูกโยนนี่เลยพยาสิทธาเดินขาราสุราบาโกโยนทะเลพยาสุรติญญาสติญญาดีละกังเวรนาสาเวรนาดีละกาสิทธาเดินขาราสิทธาเดินขาราลูกข้อสุบารีระกาจีติญญาเนเวรนาโกรบาโกเลสิทธาเดินขาราเนาะ เออแต่กาจีกับบาเบลโลดีธรรมะดีนาดูดีลูเนเนลีอาศัยมีเนมีกุนีมีทะเลสุรอแต่กาจีกับเราต้องมาต้องพยายามลูอนาคตที่ตัวบีเออเราดีธรรมะดีนาดีตู้ลูอนาคตมีที่บีลาลูที่จีเนจีเวจีเนที่มีกุนีมีระเนาะเออเราที่มีกุนีกูพิสูจน์ในนามยาตุอาบีอนาคต ที่บิดเบิกเรามาดีลูกมีกุ้งกูพิสูจน์ในเนื้อมันเนาะบิดออกมาเก๋ฉันพยายามทำมาดีนะนิโรธธรรมะปักกูเปรูเวนซายาบาดเลยพยายามเนี่ยเอ็ดอ่ะถ้าใครกูเรียนก็ต้องมาต้องพยายามดูอนาคตที่บิดาพิเดด้วย นิโรธธรรมะปังกุเวสานัยเนปุกุติยุปัสสันลีบาเนอรูปัสสันลีบาถ้ากูปังไลยตัมมาปัสสิบาลูกคนเนี่ยเอดีตัมมาปัสสิบาลูกยะธาเรอนาคันเนยะหนาสุเรปุกุนุอู
No? Erabale niroda damabago weza naina wu. Good dagajiga bale domba dobo yalo anagan divida pshilu. Timi gungo, tukurai. Twishi tade adinyane damadina go meda. Shimbaya damadina niroda damabago pelo weza ya bada lepaya. Dagaji with Akaye, Niroda Dama Bago, now Winsa Malo, Winsa, the Winsa Bibilo, Sinjin Yue, Maya Naimbari. Did all Yubas and Liba, Adubas and Liba, Damaba, Shibalo Yade, Anagane, Yahana, Bogurika. Within the Lubi Mazui, Anezo, Koneye, Laube, Winsa Lu Yade, the Bafu Tami at the Koneye, Lu Tilu Sotalu. Tiro Niroda Damabago, Wenzaro Mezo in Lebe, Puga Geza, Livas, or a Yinzong, Song Yue Taya. Pelo Song Yue Tadale, Soda Namadega, Miaswa Payaga, Mimigo, a young Geza Gilo, Twijin, Mijin, Jose Yajide, Comezo in Ascending, or Domidi, Damabaga, and Nua. No? Pido Mimi ye a de. Niro Damaba Weza Nede Koneye Dwema Mimi Didwa Yin Lebe Era Damaba Ma Abit Dwa Pshima Zulu Koneye Dwema Le Mimi Ade Kwa Shinjin Ya Dere No Koneye Dwema Mimi Made Naimu Soma Weza Lu Ya Nyumbo Zoye Niro Damaba Weza Lu Hala Didwa De Bre Nipa San Dwa De Dilu Pshima Zulu Tajau Mimi Ade Bancha Go Lebe Shinjin Ya Dere Biro Ma Mimi Khana Go Ne San Nere Parikarari Mimala on Lusu Bido, Titan Bugade Bido Tangado Miaga, Goga Lebe Tanga Dema Bado, Tangado Miaga, Go Nine Badalu, Dwiji Mijine, Tanga Gisari, Bolare, Gule Bama Pimesui, Tangado Aluji de Kamare, Chimayui, Odo Midi Tamabaga, No Tavo, So Bido, Puba Gisa Lije, Sangue Yari, Paneche. De Miaswa Baya Koi, a chamber you at Tanaimbo. Ne Tanga Gesa Yebo, a chamber you at Tanaimbo, though Mimi at the Gole, Kone Dwema, Madeira, Madeira, the Bogu, Sinjin Yari. Bidoma Mimi Kanago, Nebada, the Barikara, the Denga Barikara, Mimalamu Palo Yale. A daytime you are a Boba Gesa Legion. Eddie Boba Gesa Legion, Winsa, a daytime you be ma. Niroda Tamabago, Winsare, Padamaba Niroda Tamabago, Winsavi, so ye say, Sede, Sideza Yodi, Chotwavi, Bari Bari. Say ye, Sede, ye, Sideza Yodi, Chotwavi. No? Edo Dinayama Udeno Tamabadi Budura Nene Mayame Sarobhyayi Lebe Khodane Tamadidi Ngamyu Dema Tamabaha Tomyu Shirede Sana Tamabaye Phala Tamabaye Niroda Tamabaye Lo Tamabagale Tomyu Shidi Sana Tamabasura Sandede Zwinsara Padede Say leshide, sere de leshide, say jumpy de yogi leshide. Paribari ji, say sere de, say desayo, yambioji. And I sent them there when Zara. Wouldn't know the home at the gapi and leshide. Queen Lega, Kana, Kana, San Winsabido, Sande, Kongengo, Kana, Kana, Duara. Sayajoriga, Biore, Gui, Date, Samakazagane, Sanzaga, Loi, Akamane, Nyada de Qua, Oara, so Maridi, Gui, Ali, Sangada, Panenya, Era, Gui, Sora, Namatamu, no? Kana, Kana, Kanga, Dwa, Zaini, Agu, Bido, Dwa, Tanido, Dodan, Ligo, Gani, Zaini, Zibido, Piadoro. Homa Hinwa Kazuya Kune Kalima Liga Bachinli Sulu. No, Myama I know go wind down Pianzi Amalu Adangale a young gong. Era Wimabianekajaro Angaga knows Uralebiolu Miyaro Li.
อตังกาเลยยังกองดอกกุญลีก็ฮะที่อตังนี่เตตายาเสียงกองมาเว้ยลูกสูบีดอกที่ตังตัวตายามีดาวูเปล่าเออเราเสียงสุดาตัมมะดาตัมมะดาสุดาอตังกาอย่างอันเดรีชีถ้าจะอุเซนโดแม่จะพูดเนี่ยนิพพานตัวเดลลามาตัมมะดาอย่างนี้ก็ลันเนี่ยวิปัสสนาอย่างนี้ก็ลันนั่นตัวชีตัมมะดาอย่างนี้ก็ลันสุดาก็จริงยาดาตะเกะแค่เด ติเสยญีเตเตเตยောက်เทเปဖြစ်ရမယ်တစိတဲထားမယ်တိုးတော့ရဘုကလွယ်တယ်လွယ်လွယ်နဲ့ရတဲ့ဇန်သည်လွယ်လွယ်နဲ့ပဲပြည့်စည်တတ်တယ်ဝိပဿနာကြတော့ဒီလိုမဟုတ်ဘူးဟလာပေါ်ရာယူမြင်ရာယူကြာရာယူအကုန်လုံးယူကုလိုလူစုလူဝဲနဲ့လက်ရှုလို့ရတယ်နော်ဝိပဿနာကြတော့ဘာလဲရှုရတာလွယ်တယ်ဟွရှုရတာလွယ်တယ်ရဘုရာခက်တယ် ยาตั๋วไปไอ้ยาตั๋วเนี่ยแม่ญาณปัญญาณนี่ไม่เปลี่ยนซี้တော့ဘူးတဲ့ဒီလိုกว่าတဲ့ဒါကြောင့်ခုနကကိုယ်လေးကဇံကစားတော့ကလေးမလေးအတန်ကိုသွားตายရမဲတော့တခါနဲ့ကောင်းကင်ကနေဇံလျှော့ချက်နောက်တော့ไอ้ဒီကလေးမလေးเนี่ยไอ้ဒီကိုယ်လူတို့ကလေးညာညာတော့ကိုယ်လူတို့ဆိုတာကတော့အလုတ်ကလည်းမဲမဲရကမလုတ်တာတော့ကလေးမလေးရဲ့ရိုးရာရက်ကလို့ကိုရုပ်ရတယ် ไปรอตู้เยยักกั้นยုံเนี่ยไอ้เนี่ยก็เลยเนเน่ล้ําบ่ยะเลยเออกูเองก็อลุไม่ရှိဘူးလေအားတိုင်းရတိုင်းဇန်စကားနေတာဟုတ်ကုမကွင်လေးကငိမ့်ပါအလုံးနဲ့လှုပ်သွားတော့အဲ့ဒါရက်ကန်းယုံနဲ့မှာရက်ကန်းရဲ့တော့သမင်းဖို့နောက်ကြတော့ဘိုက်ကစားတော့သူဇနီးမရတာလဲသမင်းဖို့နောက်ကြတော့စေကတူတူဖြစ် အဲ့ဒါဟိုကနောက်တော့ဘာဖြစ်လဲသမင်းလာလဲပို့ကောသမင်းဖို့နောက်ကြရအောင်လားလို့ရက်ကန်းရက်နေတဲ့လွန်းစံနဲ့သူဇနီးကိုဒေါသထွက်ပြီးတော့ပြစ်လိုက်တာတခါတည်းမျက်လုံးထိပြီးတော့မျက်လုံးကန်းသွားဝတဲ့နော်ကန်းသွားတော့မှဩငါဆရာသားမှဆုံးမတာတဲမှန်လိုက်လေရင်ကိုရင်ကလေးဇံကစားအကမ်းမနဲ့ညာဆိုတာဟုတ်ပါပေါ့လားဒါပြောတာ ဒါကြောင့်မလို့ဇံဝေစားတယ်ဆိုတာစိတ်ရှိတယ်စရတိရှိတယ်စိရိစာယုတ်တိရှိခုနကနေရောဒသမ္မာပဝင်စားတဲ့ပုဂ္ဂိုလ်ကြတော့စိတ်လည်းမရှိဘူးစရတိလည်းမရှိဘူးစိတ်ကြောင့်ဖြစ်တဲ့ယုတ်လည်းမရှိတော့ဘူးလူတည်ကောင်းလိုပဲအသက်တည်းမရှိတော့ဘူးအဲ့ဒါကိုဘာကောလဲဇာနသမ္မာပဇံသက်သက်ဝင်စားတာကိုဇာနသမ္မာပခေါ်တယ် ပြီးတော့မှနံပါတ်နှစ်ကဖလသမ္မာပဖိုးဝင်စားတယ်လို့ဒီလိုဆိုလိုတယ်ဒီတော့ဖလသမ္မာပမှာလည်းပဲဘုသူတ္တနေနဲ့မှတ်ရမှာက၃မျိုးရှိတယ်တိမေကန္တရဖလသမ္မာပမေကန္တရဖလသမ္မာပဆိုတာဝိပဿနာတရားအားထုတ်နေတဲ့ယောဂီသည် วิปัตตนัญญะยิ่งเจ่นတော့วิปัตตนัญญะเสรัญญะဟောวิปัตตนัญญะကနေဘာဖြစ်လဲမက်မက်ဆိုတာတစ်ချိန်ပဲเนาะမက်ကဘိညာတကိမတမက်တိတစ်ချိန်ကြမက်ပြီးရင်ဘာလာမလဲဖူရီတံပြီးတော့ကြလာသည်วิปัตตนาအားထုတ်နေတဲ့ယောဂီကวิปัตตนัญญะเสรัญญะရင်လို့မက်တစ်ချိန်ကြပြီးတော့မှဘာလဲဖူရီတံပြီးတော့ကြသွားတယ် အဲ့ဒီတမ္မာပတ်ကိုမက္ကန္တရဖလသမ္မာပလို့ဒီလိုဆိုလိုတယ်ဒါကိုပဲကြီးစွာသောခြင်းအကမှာဘိုင်နာမောဂုဆရာတော်ဘုရားကြီးကမဲနောက်ကလိုက်တယ်ဖို့ဘာနောက်အေးဒါဆရာတော်ဘုရားကြီးတမ္မာဒိဋ္ဌိ၅မျိုးကိုယ်ထဲမှာဒီလိုဟောတာတာတွေ့လိမ့်မယ်နော် ပြီးတော့မှနိဗ္ဗာန်ဘာကဝေလင်ဇနဖလသမ္မာပဝေလင်ဇနဖလသမ္မာပဆိုတာသောတာပန်သက္ကရအနာဂယဟန္တာတီးပြီးတဲ့ပုဂ္ဂိုလ်တွေဟာမိမိရတဲ့ဖို့ကိုဝင်စားပြီးတော့နိဗ္ဗာန်ရဲ့အငိမ့်တအေးတနဲ့အီးအီးစီစီနိဗ္ဗာန်ကိုအာရုံပြုပြီးတော့နေခြင်းခြင်းဆိုရင်ဝိပဿနာပြန်ရှုရသည်ဘာရှု အဲ့ဒီဝိပဿနာဉာဏ်နောက်ကနေပြီးတော့မက်တော့မကြောက်ဘူးနော်မက်ကတကြိမ်ပဲကြာတယ်အဲ့ဒီဝိပဿနာဉာဏ်နောက်ကနေပြီးတော့ဖိုးရီအစဉ်တန်းပြီးတော့မိမိရတဲ့ဖို့နဲ့နိဗ္ဗာန်ရဲ့အငြိမ့်တအေးတကိုနိဗ္ဗာန်ကိုအာယုံပြုပြီးတော့နေတာကို
Walinsana phala tamapa lukhobadi Phatamapa Erago siyadopyaika bhabyole vipatana nyan Naga laite phore Pai naga Eragaro ariya bhoguri ma vajare phumyubo No? Piro nabadonga ayu palega phala tamapa Ayu palega phala tamapa sura udhendo mnyaswaphaya ตุยเวนเนี่ยตัวเดเนี่ยมีมาลบโยยเอริตุยเวนตัวราก็ตะคันเดอัตเตปัตติตัวหนึ่งเดียวกับมิวเอรากรมีสวาพยากรชีวิตดัดเต็งคาราลุเลขอเรอัตเตคลิโกผิวเปลี่ยนไล่เดตบ่บ่เนาะผ่านเนี่ยดูเลยสรุปเซมินิอัตเวมาดีลูนาเดียวกับตีร้องเมลูเด็กเกตี อัตเตเกจีลีตะคันนี่ทุไลยินดีลูนาดีเซมินิด้วยมาติบโกมาเตยနိုင်တော့ဘူးเนาะအဲ့တော့သူတဲ့ဃမင်းနေဆေမင်းနေမှာလဲတင်းတချို့လဲပဲအသက်ပြန်ရှင်လာတာဒီလေးရှိတယ်ဒီလိုအသက်ကယ်စီထိုးတဲ့သဘောမျိုးနဲ့ခတ်စင်စင်ပေါ့เนาะအဲ့တော့မြတ်စွာဘုရားရှင်ကိုတော့မြတ်တွေ့ဝင်သွားတဲ့ခါကျတော့အသက်နဲ့ခန္ဓာကိုယ်ကိုတေလောက်တယ် အဲ့ဒါကိုဘာလို့လဲအာယုပါလကဖလတမပဝင်စားပြီးတော့အဲ့ဒီဝေဒနာကိုတမပတ်နဲ့ခွာထားတယ်တဲ့ဘာနဲ့ခွာမြတ်စွာဘုရားဆေလာကြအောင်ထိန်းထားနိုင်တယ်တဲ့တမပတ်ရဲ့စွန့်ရင်เนาะဥဒင်းတော်ရှင်သာတိဗုဒ္ဓရာမတိမြတ်ဆိုရင်လည်းပဲခုနှစ်ရက်တွေးတွေးဒီအာနေပဇာကနေပြိနေဗန်စံဃာနိအဲ့ဒါသူမွေးဖွားရနာလန္ဒယွာတိ တမ္မပဝင်စားပြီးတော့ခွာထားတာเนาะခုနှစ်ရက်ကြာနေရှင်မောဂလန်ကြီးဆိုရင်ခိုးသားငါးရာဝိုင်းရိုက်တယ်တခါတည်းအယိုးတွေသားတွေကဇကွဲစီလောက်ပဲကျန်းနေလောကမြတ်လုံးနေကြည့်ရင်တော့ပြိဋိနိဗ္ဗာန်စံသေးပြီဒီလိုထင်ပြီးတဲ့တကယ်ပြိဋိနိဗ္ဗာန်မစံသေးဘူးကုဏကဖလာတမ္မပဝင်စားပြီးတော့မှမြတ်စွာဘုရားလာလျှောက်တယ်သူရိုက်ခံရတဲ့ကာလတည်းဟာကြောက်ဖြာကနေမြတ်စွာဘုရားဝေလို့ဝင်ကြောင်းထိ အချိန်ပိုင်းလောက်ပဲတားနိုင်တယ်တဲ့နော်အဲ့ဒါဘာရဲ့စွန့်လဲတမ္မာပတ်ရဲ့စွန့်အင်းနေဘာရဲ့စွန့်အင်းအေးအဲ့ဒါကြောင့်မလို့တမ္မာပတ်ဒီ၃မျိုးရှိတဲ့ဇာနာတမ္မာပတ်စံတဲ့တဲ့ဝင်စားတဲ့စိတ်စေသတိစံယုတ်တွေရှိတဲ့ဖလာတမ္မာပတ်ဖလာတမ္မာပတ်မှာလည်းပဲ၃မျိုးမေကန္တန္တရဖလာတမ္မာပတ်ဝလင်ဇနာဖလာတမ္မာပတ်အာယုပါလကဖလာတမ္မာပတ်လို့ဖလာတမ္မာပတ်မှာ၃မျိုးရှိတယ်န
ဒီနေ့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 ဒ
ตัวตามมาบ้าเวนซาหนีรอดตามมาบ้าเวนซาหรอราจังนาเดียกันหน้าจังเดียกูมันหน้าดีเอล่าฉันเนี่ยมองเวนลาฮะพูดถึงบ้าเฮ่ที่บีมาทั้งบีหรอมาลุ่มไม่ใช่บ้าพี่เลยไม่ดีวูอันน่าตัวบีหรอตัวบีหรอเช่นเบียเช่นเบียขอเลยมาจ้าวตัวกันบีหรอลุ่มเลยเว้ยเจ้าอยู่จีลูกพี่อ่ะแต่เลยไม่ชิวูนักข่าวน่าตัวเล็กนี่เนี่ยสั่นเลยฮะ อาทิพย์ยินดอกพี่น้องมุ้ยเฮ่อาเดมมาไม่ชูราวูยานะเอ้อดีนี้อามาอุดรนอาเดมไม่ชูเดบุกุกาเลยสิตันดียินนี่ไม่เลี้ยงพี่มาดีรอดานี่สามาสะดุดตามาบ้าเวนซาติดูมีอาเดก้าไม่ชูเบอาเดมไม่ชูเดบุกุนะปฏิทันนี่เนี่ยเดบุกุดีเล็บอาเดมไม่ชูบุเดยินนี่เนี่ยเดลูดีเล็บอาเดมไม่ชูบุเดไม่เลี้ยงเนี่ยเดลูดีเล็บอาเดมไม่ชูบุเด ไม่เลี้ยงนี่เลยลูดีเลยแบบเดิมไม่ชิบูเลยไม่เลี้ยงนี่เลยลูดีเลยอะไรไม่ชิบูเลยพี่มาดีเลยแบบเดิมไม่ชิบูเลยนี่รอดาตามาบ้าเวซานี่เลยบอกกูดีเลยอะไรไม่ชิบูสะดุดด่าซานตามาบ้าเวซานี่บอกกูดีเลยอะไรไม่ชิบูเตเรดูดีเลยแบบเดิมไม่ชิบูลูอะไรไม่ชิบูเลยบอกกูพนามิวคนามิวเนาะ ถ้าอย่างนั้นดียินดีไม่เลี้ยงพี่มาดีรอดานี่ธรรมะสะดุด
ตัมมาปะวินสาติตุเมตะกะมะชุเวไลสุตันติยินนิมิตะยอภัมมานิโรธานิสัมมาสัตโตตัมมาปะวินสาติตุเมตะกะมะชุเวอะเตมะชุเนปุคคุ ခုနှစ်ဦးရှင်းရောရှင်းလားကဲနောက်နေ့မှာဆက်ဖို့မယ်နာယီလဲစီးသွားပြီတာဓုသုံးကျင်ကိုတော်ကြပါအောင်စို့အလုံးသောတရားချစ်ခင်တော်တော်ဒီမြောက်ကိုစိတ်နှပြချမ်းမြမ်းမှန်ချမ်းသာသာဖြင့်ဒုက္ခညာမြေနိဗ္ဗာန်မျက်မှောက်ပြုနိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေ။